ခုတစ်ခါလူတွေနဲ့ကျမ်းမာရေးစီစဉ်မှာဘလို့အကြောင်းအရာတွေကိုကျမ်းမာရေးဘုဒ္ဓတအနေနဲ့ဒီတစ်ပတ်မှာပြောပြပေးမလဲဆိုတာကိုကြည့်အောင်ပါရှင်အိမ်တော်ပြုတ်ရမယ်ဆိုရင်အိမ်တော်မပြုတ်ခင်မှာလင်ကားတစ်ဆင့်ကူးဆက်တဲ့ယောဂါတွေရှိနေမရှိနေဆိုတာကိုကျန်းမာရေးစစ်ဆေးတဲ့အကြောင်းကျန်းမာရေးဆိုင်ရာကျွမ်းကျင်သူတွေကအကြံပြုထားပါတယ်ဒါပါကြောင့်ပါလေလူတို့နဲ့ကျန်းမာရေးစီရင်မှာဒေါက်တာတန်းစောကပြောပြပေးပါမယ်ရှင်အိမ်တော်ပြုတ်ရမယ်မြို့သားမြို့သူတွေအနေနဲ့လင်ဆက်ဆန်ရာကနေတစ်ဆင့်ကူးဆက်တဲ့ယောဂါတွေရှိမရှိဆိုတာကိုစမ်းသပ်စစ်ဆေးကြတာဟာကောင်းမွန်တဲ့အလေးချင်းတစ်ခုဖြစ်ပါတယ်မိမိရဲ့အိမ်တော်ဘက်မှာလိင်ဆက်ဆန်ရကနေတစ်ဆင့်ကူးဆက်တဲ့ယောဂါတစ်ခုခုရှိခဲ့မှဆိုရင်ကာဝယ်ကုသမှုတွေကိုအချိန်မီပြုလုပ်နိုင်တာကြောင့်အကျိုးကျေးဇူးများစေမှာပါ။အိမ်တော်ပြုတော့မဲ့အမျိုးသားအမျိုးသမီးတွေအနေနဲ့ဘယ်လိုယောဂါတွေဆန်းသက်စစ်ဆေးထားသင့်တယ်ဆိုတာကိုအရေးပြားတဲ့ကာလာသားယောဂါဆရာဆရာဝန်ကြီးဖြစ်သူဒေါက်တာဦးမျိုးတန်းကအခုလိုရှင်းပြပါရစေ။အိမ်တော်ပြုမဲ့အမျိုးသားအမျိုးသမီးတွေကပေါ့အိမ်တော်မပြုခင်ဒီတွေးစစ်ဆေးပြီးတော့လောက်တာတာကောင်းပါလေ။ဘာလို့ဆိုလို့ကိုပြုမဲ့အိမ်တော်ရှင်မာလေဒီယောဂတွေပါလာပြီးတော့နောက်ကြာမှပြဿနာတက်တာတွေမဖြစ်အောင်စောစီးကစပြီးတော့တွေးစစ်တာတွေးစစ်တာမှဆိုလို့ရှိရင်ကာလာသားယောဂစစ်စစ်ဖလစ်ပေါ့နော်အဲ့ဒါစစ်မယ်နောက် HIV တို့ B တို့ C တို့စစ်တယ်စစ်တာမှဆိုလို့ရှိရင် Hepatitis B အတွက်ဆိုလို့ရှိရင်လည်းကာကွယ်ဆေးတွေထိုးလို့ရ HIV ပိုးရှိတယ်ဆိုလို့ရှိရင်လည်းအခုချိန်မှာဆေးတွေကခင်မီဆေးဝါးတွေရှိနေတဲ့အတွက်ကြောင့်မလို့တကယ်ဆေးကုသလို့ရှိရင် HIV virus viral load ပေါ့ပိုးကောင်ရင်ယောနေသွားတယ်အဲယူမယ်ဆိုလို့ရှိရင်ကလေးရဖို့တို့เนาะတာသမီးကိုမကူးဆက်ဖို့တို့ဒါတွေရှေ့ဆက်လှုပ်ရှားတယ်အများကြီးရှိတာရှေ့ဆက်လှုပ်ရှားတယ်အများကြီးရှိတဲ့အတွက်ကြောင့်မို့နှစ်ဦးပုံမှန်လေးတိုင်နေပြီးတော့ဒါလှုပ်တာအကောင်းတယ်တချို့ပါဆိုလို့ရှိရင်ဒီအိမ်တော်မပြုခင်တောင်မှမဟုတ်ဘဲနဲ့ဒီ good kid စုံတွဲတွေမှာပေါ့เนาะ premarital sex ဆိုတာရှိတယ်အဲကိုဝင်ဟိုအိမ်တော်မပြုတ်ခင်လိင်ဆက်ဆံမှုတွေရှိတတ်တယ်ပေါ့အဲ့လိုရှိတဲ့ခါမှာဆိုလို့ရှိရင်နောက်မှယောဂပိုးရှိပြီးမှတည်ရတဲ့ခါကျလို့ရှိရင်အဆင်မပြေမှုတွေအများကြီးဖြစ်နိုင်ဒါတွေကိုဒါနှုတ်ဦးနှစ်ဖက်တိုင်ပြီးတော့စစ်ထားတင်တယ်လို့ဆရာအနေနဲ့အကြံပြုလို့ပါလိင်ဆက်ဆံရကနေတစ်ဆင့်ကူးဆက်တဲ့ယောဂါတွေကိုစနစ်တကျနဲ့ပျောက်ကင်းအောင်ကုသမှုမခံယူနိုင်ခဲ့ဘူးဆိုရင်ကိုယ်ဝန်ဆောင်တဲ့အချိန်မှာထိခိုက်ဆုံးရှုံးမှုတွေကိုကြုံတွေ့ခံစားကြရမှာပါဘလို့ထိခိုက်ဆုံးရှုံးမှုတွေကိုကြုံတွေ့ရနိုင်တယ်ဆိုတာကိုဒေါက်တာဦးတန်ကအခုလိုရှင်းပြပါဗျ။ Syphilis ဆိုရင်ဆရာတို့ယောဂါကူးဆက်ခံအဆင့်နေရှိတယ်။သူကချက်ချင်းယောဂါလက္ခဏာမပြဘူး။ပထမအဆင့်မှာတော့တခါတည်းအနာလေးတွေဖြစ်လိုက်တဲ့သူဖြစ်ပေါ်တတ်တယ်ပေါ့။ဒါပေမဲ့လည်းသူကခဏတဖြုတ်နဲ့ပျောက်သွားတယ်ဒုတိယအဆင့်မှာဆိုလို့ရှိရင်အရေပြားမှာအနီကွက်လေးပေါ်မှာလက်ဘွားခြေဘွားမှာအနီဆက်လေးပေါ်လာတယ်ပေါ့နော်ဒါတလောင်းနဲ့ပဲပြီးသွားဒါမှမဟုတ် तू ကတကယ်လို့အဲ့ဒီလိုတိတ်ချာမကုခဲ့ဘူးဆိုရင်ဟိုမှာအိမ်တော်ရှင်ရဲ့အိမ်တော်ရှင်ရဲ့အမျိုးသမီးမှာကူးဆက်ခံထားရတယ်ကလေးမွေးတဲ့အခါမှာမွေးရပါ syphilis ရောဂါကူးဆက်ခံရတယ် congenital syphilis ကတော့အဲ့လိုကိုဝင်ဆောင်အမျိုးသမီးမှာဒီ syphilis ရောဂါကူးဆက်ခံရရင် तू ကဆက်ဆိုင်ရင်ကိုဝင်ဆောင်ကာလမှာသူကကိုဝင်ပြက်ကြတာမျိုးတွေဖြစ်တတ်တယ်။ကိုဝင်ပြက်မကြဘူးတတိတဲခဲ့လို့ရှိရင်လည်းမွေးလာတဲ့အခါမှာဆိုရင်ဟိုအားလီအင်မကျူအာပေါ့နော်ဘေဘီဘေဘီမွေးတာဆော့ရတယ်ပေါ့။မွေးဆော့ပြီးတော့မွေးလာတဲ့ကလေးကတခါတလေပေါင်မပြေတာတွေရှိရတယ်။မွေးရပါကွန်ဂျနီတဲ့ဆစ်ဖလစ်ကြောင့်မလို့မျက်လုံးတို့အရေပြားတို့ဒီနှလုံးတို့အသေးတို့အရိုးတွေသွားတွေမှာဆိုလို့ရှိရင်ထိခိုက်မှုတွေရှိနိုင်တယ်ဒါကြောင့်မလို့ဆိုရင်ဆရာတို့ကိုဝင်ဆောင်အမျိုးသမီးတွေမှာမမွေးခင်ကိုဝင်ဆောင်ကာလမှာဒီ VDR test တို့ HIV test တို့ Hepatitis B တို့ C တို့ဒါ screen လို့တိတ်ချစစ်ဆေးရအဲ့လိုစစ်ဆေးပြီးတော့ကုသလို့ရှိရင်မွေးရပါနောက်ဆက်တွဲပြဿနာတွေနည်းသွားတော့ဥမာအမျိုးသားတွေမှာဆိုလို့ရှိရင်လည်းအလွယ်တကူကုလို့ရတဲ့အတိုင်းနဲ့မကုခဲ့ဘူးဆိုတော့အဲ့ဒီကမှာဆိုလို့ရှိရင် gonorrhea စီဘူးညောင်းကြဖြစ်တယ်ပြည်ရီထွက်တယ်ကလာမိုက်ဒီယာဖြစ်တယ်အဲ့ဒီရမှာတဆင်သူကယောဂပိုးကဒီအထက်ကိုဆန်တက်သွားတဲ့အချိန်မှာအဆန်းနင်း infection ပေါ့အဲ့ဒီမှာဆိုလို့ရှိရင်ဒီယောက်ျားတွေမှာဆိုလို့ရှိရင်စီးသွားခက်တာတို့နောက်တစ်ခုကဆိုလို့ရှိရင်တော့ဟိုဗဒေသားအောင်မှုအတွက်ခက်ခဲတာတို့เนาะနောက်တစ်ခါဆိုလို့ရှိရင်စီးသွားခက်တာဗဒေသားအောင်မှုခက်တာဒီအပြင်ဝေးစိတ်အကျိတ်ရောင်တာတို့ဒါလည်းနောက်ဆက်တွဲပြဿနာတွေအများကြီးရှိတယ်။အဲ့တော့အဓိကကတော့ဒီယောဂနာဖြစ်လာတာရှိတယ်လို့ယောဂမဖြစ်ပေမဲ့ဒီလိုမျိုးလိင်ဆက်ဆံမှုရှိခဲ့တယ်ဆိုလို့ရှိရင်တန်တရားရှိလို့ရှိရင်ဒါသေးသေးချာချာစနစ်ချာ
ဆွေးနွေးတိုင်ပင်ပြီးတော့ကုသတဲ့နေပေါ့အိမ်တော်ပြီးတော့မဲ့အမျိုးသားမျိုးသမီးတွေအနေနဲ့လိင်စဆန်ရာကနေတစ်ဆင့်ကုဆက်တဲ့ယောဂတွေရှိမှရှိဆိုတာကိုစမ်းသပ်စစ်ဆေးကြတာဟာကောင်းမွန်တဲ့အလေ့အကျင့်တစ်ခုဖြစ်တဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်သက်သွား